တင်ငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင် Thai style ကော်ပြန်ကျော်လေးကိုကြော်ပြပေးသွားမှာဖြစ်ပါတယ်ပုံမှန်ကျွန်တော်တို့ကော်ပြန်ကျော်နဲ့မတူဘဲနဲ့အထက်ကပါဝင်ပစ္စည်းတွေကအနည်းငယ်ကွာခြားမှုရှိပြီးတော့စားလို့လည်းပို့ပြီးတော့ကောင်းတယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ကတော့ကော်ပီကိုပပလေးလေးလှီထားပါတယ်နောက်ပြီးတော့ဝတ်သားကိုလည်းဆက်နေကြိတ်ထားပါတယ်အစီနဲ့အသားနဲ့ဆိုရင်80-20ပါအသား80အစီ20ရာခိုင်နှုန်းပါပြီးသွားရင်ဘဲကြဆန်တစ်ထုပ်ကိုကျွန်တော်ရင်နွေးစိန်ထားမှာဖြစ်ပါတယ်။ဘာဖြစ်လို့ရင်နွေးပဲစိန်နေဆိုတော့ကျွန်တော်ပြီးတဲ့အခါမှာဆိုရင်ဒေဝထဲမှာပြန်ပြီးတော့ကြော်မှဖြစ်တဲ့အတွက်ရင်နွေးကိုခဏလေးပဲစိန်ထားမှာဖြစ်ပါတယ်။ဘဲကြဆန်ထည့်တဲ့အတွက်ကျွန်တော်တို့ဒီကိုပြန်လိတ်တဲ့အခါမှာဆိုရင်အလွယ်တကူလိတ်လို့ရအောင်လို့ဒီဘဲကြဆန်တွေကိုကကြီးလေးနဲ့ကိုက်ဖြတ်ပေးထားပါ။နောက်ထပ်လိုအပ်တာတွေကတော့ကျွန်တော်ကြက်သွန်ဖြူအနေငယ်လိုမယ်ပြီးသွားရင်ကျွန်တော်တို့ကြက်သွန်မိတ်ပါမယ်မုံလာဦးအနေငယ်လိုမယ်နောက်ပြီးတော့အဓိကကတော့နနံပင်ရဲ့အမြင့်ကိုလိုမှာဖြစ်ပါတယ်ကိုပြန်လိုက်တဲ့အခါမှာဆိုရင်ကိုပြန်ဖတ်တွေကိုပြန်ပြီးတော့ကတ်လို့ရအောင်အတွက်ဂျုံမှုတစွန်းထည့်မယ်ရေတစွန်းထည့်မယ်ပြီးရင်မှွေထားပြီးတော့ဘေးနားမှာထားလို့ရပါပြီရေကရေအေးပဲထည့်ရမှာဖြစ်ပါတယ်အသားကိုအရသာစားနေပါမယ်ကျွန်တော်ကတော့ဒီပဲငယ်မြိုင်အကြီးလေးတစ်စုံလောက်ထည့်ပြီးတော့အနေထားပေးမှဖြစ်ပါတယ်ခမန်းကြီးမိနစ်30လောက်နှက်ထားပြီးရင်တော့ပို့ပြီးတော့ကောင်းပါတယ်မုံလာဥတွေကိုအခွန်ခွာပါမယ်ပြီးရင်အမြောင်းလေးတွေဖြစ်သွားအောင်ကျင်းနဲ့ချစ်ထားပါမယ်ချစ်တုံမိတ်လှီးတဲ့အခါမှာဆိုရင်ကျွန်တော်တို့အဖြူရှိတဲ့အပိုင်းကိုပပလေးလှီးပြီးတော့အစိမ့်ရှိတဲ့အပိုင်းကိုကြတော့ကျွန်တော်တို့ခမန်းကြီးတလက်မအရွယ်လေးဖြတ်ထားပေးမှဖြစ်ပါတယ်ချစ်တုံဖြူကိုဓာပြရိုက်ပြီးတော့နှုတ်နှုတ်လေးဆင်းထားပါမယ်ထိုင်းကိုပြန်ကျော်မှာစားကောင်းတဲ့မှွေးတဲ့အနံတစ်ခုကတော့ဒီနနံပင်အမြင့်ရဲ့ချစ်တုံဖြူရဲ့ငရုတ်ကောင်းရင်ရောပြီးတော့စီတက်တဲ့အနံပါအမှန်ကတော့ဒီသုံးခုလုံးကိုထောင်းလိုက်လို့ရပါတယ်ကျွန်တော်ကတော့မထောင်းဘဲနဲ့အခုလိုမျိုးအလွယ်တကူဓာပြရိုက်မယ်ဒါမှမဟုတ်ရင်ဓာရဲ့အနောက်ပိုင်းလေးနဲ့မပြတ်သွားအောင်ဒီနှုတ်နှုတ်လေးဆင်းမှာဖြစ်ပါတယ်ငရုတ်ကောင်းမှုကိုကျွန်တော်ကလက်ဖေးစွန်းရဲ့၄ပုံတစ်ပုံလောက်ပဲထည့်ပါတယ်ပြီးသွားရင်အားလုံးကိုနှက်ဆောင်နေထားပေးပါဒေဦးထဲမှာစီလေးတစ်စုံထည့်မယ်ထည့်ပြီးသွားရင်ခုနကကြက်သွန်ဖြူရဲ့နနံပင်အမြင့်ရဲ့ငရုတ်ကောင်းမှုရဲ့ကိုစီတက်ပေးရမှာဖြစ်ပါတယ်ဒီသုံးခုစီတက်လိုက်ပြီးတော့ထွက်လာတဲ့မှုရဲ့အနံကဒီကိုပြန်ကျော်ကိုပို့ပြီးတော့စားကောင်းစေတာလည်းဖြစ်ပါတယ်မွေးလာပြီဆိုရင်ကျွန်တော်ခုနကနှုတ်နှုတ်လေးဆင်းထားတဲ့ဝတ်သားကိုထည့်ပါမယ်ဝတ်သားအကြည့်ကိုထည့်ပြီးတဲ့အခါမှာဆိုရင်ကြက်တဲ့အထီကိုချက်ပေးရမှာဖြစ်ပါတယ်အကယ်၍ကိုကမကြက်မှကြောက်ရင်ရေလေးနဲ့ငယ်ထည့်မယ်ထည့်ပြီးသွားပြီဆိုရင်အဖုံးလေးပိတ်ပြီးတော့စီပြန်တဲ့အထီကိုအသားကြက်တဲ့အထီကိုချက်ပေးရမှာဖြစ်ပါတယ်အသားတွေကျက်သွားပြီဆိုရင်ကျွန်တော်တို့အရွက်တွေစထည့်လို့ရပါပြီပထမဆုံးကော်ပီထည့်မယ်ကော်ပီထည့်ပြီးသွားရင်ကျွန်တော်တို့မုံလာဥနဲ့ခုနကကြက်သွန်မိတ်ထည့်မယ်အသီးရွက်တွေနွမ်းသွားအောင်လို့ကျွန်တော်ကတော့ရေလေးနဲ့ငယ်ထည့်လိုက်ပါတယ်ဘာလို့မုံလာဥနဲ့ဒီကော်ပီကိုရင်ထည့်လဲဆိုတော့ပဲချဆန်တွေကအရန်နူးသွားရင်စားမကောင်းပါဘူးဒါကြောင့်သူတို့အရွက်တွေကိုနူးအောင်လို့အရင်ထည့်ပေးရမှာဖြစ်ပါတယ်အရွက်တွေအနှဲငယ်လေးနွမ်းသွားပြီးမှကျွန်တော်ပဲချဆန်ထည့်မှာဖြစ်ပါတယ်အရသာကရိုးရှင်းပါတယ်ကျွန်တော်ပဲငံပြားကြီးအကြီးတစ်စုံထည့်ပါမယ်ပြီးသွားရင်ခရူးစီတစ်စုံထည့်မယ်
အချိုရတာလေးပါဖို့အတွက်ထုံးစံအတိုင်းတကြားကိုလက်ဖေးစုံလေးတစ်စုံလောက်ထည့်မှာဖြစ်ပါတယ်ဒါဆိုရင်အရသာကအချိုငံအကုန်လုံးကွက်တိရမှာဖြစ်ပါတယ်sauce တွေနဲ့အားလုံးတမအောင်မှွေပြီးသွားတော့ကျွန်တော်တို့လိုချင်တဲ့ပဲကြဆန်အပြုတ်အမှားနေတာရပြီဆိုရင်မိဖို့ဘွားချပြီးတော့လုံးဝအေးရဲထိအေးခံထားမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကိုပြန်လိုက်တဲ့အခါမှာဆိုရင်အစာတွေကလုံးဝအေးသွားမှဒါလိတ်ရတာပို့ပြီးတော့အဆင်ပြေပါတယ်။ဘာဖြစ်လို့လဲဆိုတော့အစာတွေကပူတဲ့အခါမှာဆိုရင်ကိုပြန်ဖတ်တွေကပျော့သွားပြီးတော့လိတ်လို့မကောင်းပါဘူးခင်ဗျာ။ကျွန်တော်ကတော့8.5လက်မပတ်လည်ရှိတဲ့ ready made ကိုပြန်ဘက်ကိုပဲသုံးမှာဖြစ်ပါတယ်။ကိုပြန့်ကအထက်ထက်လိမ့်မှာဖြစ်တဲ့အတွက်ကျွန်တော်တို့တလွှာသေးဆိုရင်လည်းရပြီဖြစ်ပါတယ်။တယောက်နဲ့တယောက်လိမ့်တာချင်းတူချင်းမှတူပါမှာဒါကတော့ကျွန်တော်ထိုင်းကလိမ့်တဲ့အနေအတိုင်းလိမ့်ထားခြင်းဖြစ်ပါတယ်။အစာတွေကိုညီညီညာညာလေးထည့်ပြီးတော့ကျွန်တော်တို့ဘက်ကိုပြန့်ဘက်ကိုလိမ့်ပြီးတော့ဆွဲထည့်ရမှာဖြစ်ပါတယ်။ဒါမှအနှဲငယ်လေးအစာရဲကျစ်သွားမှာဖြစ်ပါတယ်လိတ်တဲ့အခါမှာလည်းကျွန်တော်တို့ကိုပြန့်ကိုဒီဘက်ကိုဆွဲပေးရမှာဖြစ်ပါတယ်ဒါမှကိုပြန့်လိတ်တွေကအနှဲငယ်လေးကျစ်ကျစ်လေးဖြစ်နေမှာပါနောက်ဆုံးအနာသက်ကိုကပ်ဖို့အတွက်ခုနကဖြောထားတဲ့ဂျုံအရေးလေးနဲ့လူပြီးတော့ကတ်လိုက်လို့ရပါပြီမီးကိုအလဲလက်ဖွင့်ထားပြီးတော့ကိုပြန့်နေအားလုံးကိုထည့်ကျော်လို့ရပါပြီရွှေအိုးရောင်အနှဲငယ်လေးတန်းပြီဆိုရင်တော့ကျွန်တော်တို့ဆယ်ထားပြီးတော့အရသာရှိတဲ့ထိုင်းကိုပြန်ကျော်ကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပြီးတဲ့ငွေချင်းအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ကျွန်တော်ရဲ့ YouTube channel အသစ်လေးဖြစ်တဲ့ K2 Vlog လေးကိုလည်း Subscribe လုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာဘာတွေထူးထူးခြားခြားတွေလာမလဲဆိုတာကိုလည်းစောင့်မျှော်ကြည့်ရှုအားပေးပါအောင်တငယ်ချင်းအားလုံးကျမ်းမာပျော်ရွှင်ကြပါစေဘိုင်ဘိုင်